F1 ပြိုင်ကားတွေထက်ပိုမြန်နေနှုန်းနဲ့အစားစားနိုင်တဲ့ကမ္ဘာအမြန်ဆုံးတတ်တော်ကမ္ဘာပေါ်မှာအမြန်ဆုံးရာကပါလေ Formula 1 F1 ပြိုင်ပွဲတွေလားဒါမှမဟုတ်ကောင်းကင်ဘုံကနေပြီးထူးဆင်းလာတဲ့သိန်းငှက်တွေလားတကယ်တော့တကယ်အမြန်နှုန်းဆိုတာခင်ဗျားတို့ထင်မထားတဲ့နေရာတစ်ခုမှရှိနေပါလိအဲ့ဒါကတော့မြေကြီးရောက်ထဲမှာပါဒီကောင်လေးရဲ့ရုပ်ကိုကြည့်ပြီးတော့အထင်မသေးလိုက်ပါနဲ့သူဟာသူ့ရဲ့သားကောင်ကိုရှာဖွေဖမ်းယူစားတောက်တဲ့နေရာမှာကမ္ဘာပေါ်မှာဘယ်ဆက်ပစ္စည်းဘယ်တတ္တဝါကမှလိုက်မမီနိုင်လောက်အောင်မြန်ဆန်လွန်းသူဖြစ်ပါလိသူရဲ့နာမည်ကတော့ Starnose Mo ကျဲပွေနှာခေါင်းပိုင်ရှင်ဘူးပါဒီနေ့မှာတော့ Formula 1 ပြိုင်ကားတွေထက်တောင်တုံ့ပြန်မှုပိုမြန်တဲ့ဒီကောင်လေးတွေရဲ့အမခန်းစွမ်းရည်ကိုတင်ဆက်ပေးသွားမှာပါသူ့ကိုဘာလို့ Formula 1 ကားတွေထက်မြန်တယ်လို့ပြောရတာလဲလူသားတွေမျက်တောင်တစ်ခါခတ်ဖို့အချိန်က300မီလီစက္ကန့်လောက်ကြာပါလိဒါပေမဲ့ Starnose Mo တကောင်ကအစာတစ်လုံးကိုရှာဖွေတွေးရှိပြီးစားလိုက်ဖို့အတွက်229မီလီစက္ကန့်ပဲကြာပါလိဆိုလိုတာကခင်ဗျားတို့မျက်တောင်တစ်ခါမခတ်ခင်အချိန်လေးမှာသူကအစားကိုရှာပြီးဖမ်းပြီးတော့ဝါပြီးမျိုးချပြီးသွားပါပြီတိတ်ပညာရှင်တွေရဲ့လေ့လာချက်အရနှာခေါင်းထိပ်ကအရာဝတ္ထုတစ်ခုကိုထိလိုက်တာနဲ့ဒါဟာအစားစာလားအမိုက်လားဆိုတာအုံနောက်ကဆုံးဖြတ်နိုင်ချိန်10မီလီစက္ကန့်ပဲအချိန်ယူပါလိဒါဟာဇီဝဗေဒလောကမှာယုံနိုင်စရာမရှိလောက်အောင်မြန်ဆန်လွန်းတဲ့အုံနောက်နဲ့အာယုံကြောချိတ်ဆက်မှုပါပြီပြိုင်ကားတစ်စီးမှာအင်ဂျင်ပါဝါကောင်းမှုလို့တို့ဒီလောက်မြန်မှုအတွက်တို့မှလည်းခင်မီနီပညာထက်သားလို့နဲ့ဇီဝအာယုံကန်ကိရိယာတစ်ခုပါရှိပါလိအဲ့ဒါကတော့တို့ရဲ့ကျယ်ပွင့်ပုံစံနှာခေါင်းမှာနှာခေါင်းထိပ်မှာပန်းရောင်လက်တံလေး22ချောင်းပါဝင်ပြီးအဲ့ဒီပုံမှာအီမောင်အော်ဂန်လို့ခေါ်တဲ့အာယုံခံဆေးပေါင်း2000ခွဲကျော်တက်ဆင်ထားပါလိတို့ဟာမျက်လုံးမမြင်ရပါဘူးဒါပေမဲ့အဲ့ဒီနှာခေါင်းလက်တံလေးတွေကစက္ကန့်ပိုင်းတွင်နေရာပေါင်းစုံကိုထိတွေ့ပြီးပတ်ဝန်းကျင်ကိုပုံဖော်ပါလိမြေအောင်အမောင်တူထဲမှာလမ်းလျှောက်နေရင်အတားအဆီးတွေတားကောင်တွေကိုလျက်စီးလက်တယ်လို့လှည့်မြန်စွာအာယုံခံနိုင်တာဒီနှာခေါင်းကြောင့်ပဲဖြစ်ပါလိသူ့ရဲ့အမြန်နှုန်းစွမ်းရည်ကဂုံးမုံမာရင်လည်းရက်တက်မသွားသေးပါဘူးရေထဲရောက်သွားရင်လည်းပဲသူ့ရဲ့နီးပညာကအလုပ်ဖြစ်နေစေပါပုံမှန်ဆိုရင်နိုးတိုက်တတ္တဝါတွေကရေအောက်မှာအနံ့မရကြပါဘူးဒါပေမဲ့ဒီ Starnose Mo တွေကတော့ရေအောက်ရောက်ရင်သူ့ရဲ့နှာခေါင်းထဲကနေလေပူပေါင်းလေးတွေထုတ်လိုက်ပြီးအဲ့ဒီလေပူပေါင်းကိုနှာခေါင်းထဲကိုပြန်ရှူသွင်းလိုက်လို့ပါလိရေထဲကအစာနဲ့တွေကလေပူပေါင်းထဲမှာပါလာပြီးသူ့ကိုသတင်းပို့ပေးပါလိဒီနီးပညာကိုအသုံးပြုပြီးရေခဲပြင်အောက်ကရေထဲမှာတော့မှအလွန်လင်းမြန်စွာအစာရှာဖွေနိုင်ပါလိသူတို့ဟာမြောက်အမေရိကတိုက်ရဲ့ရွှွန်နွန်တော်တွေမှာနေထိုင်ကြပြီးစောင်းခိုခြင်းလည်းမရှိပါဘူးနေရောညပါຫນွေရောစောင်းမှာမနာမနေလှုပ်ရှားနေတဲ့ကြသူတွေပါသူတို့ရဲ့ဘဝတစ်ခုလုံးက speed ပေါ်မှာပဲတိစောက်ထားသလိုပါပဲကဲဒီနေ့တော့ရုပ်ဆိုးပေမဲ့ F1 ကားတွေထက်တောင်တုံ့ပြန်မှုမြန်တဲ့ကမ္ဘာအမြန်ဆုံးအစားစားသူအကြောင်းတင်ဆက်ပေးခဲ့တာပါဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like လုပ်သွားဖို့အတွက်လည်းမမေ့ပါနဲ့ရောနောက်ထပ်ရောဘလို့ထူးဆန်းတဲ့တတ်တော်တွေအကြောင်းသိချင်သေးလဲဆိုတော့ comment မှာပြောပြပေးသွားကြပါအောင်ခင်ဗျာကမ္ဘာအလှဆုံးလှိုင်ကူစီရင်ဝင်နယူးဇီလန်ကပိုးဆုံးကျူးလှိုင်ကူကမ္ဘာပေါ်မှာအလှဆုံးလှိုင်ကူတွေကိုစီရင်ပြုစုလိုက်မယ်ဆိုရင်ထိတ်ဆုံးစီရင်မှာအမြဲပါဝင်နေတဲ့နေရာတစ်ခုရှိပါလိအဲ့ဒါကတော့နယူးဇီလန်နိုင်ငံမြောက်ဘက်ကျွန်းမှာရှိတဲ့ Witomo Glowworm Caves လို့ခေါ်တဲ့ပိုးဆုံးကျူးလှိုင်ကူပဲဖြစ်ပါလိဒီနေရာဟာတာမန်လှိုင်ကူတစ်ခုမဟုတ်ပါဘူးနှစ်ပေါင်းတန်းနဲ့ချီပြီးတဘာဝတရားကဖန်တီးထားတဲ့မြေအောက်ကဘာတစ်ခုဖြစ်တယ်လို့သိပ္ပံပညာရှင်တွေအထိပါအံ့ဩမြင်တတ်ခဲ့ရတဲ့ဇီဝဂေဟစနစ်တစ်ခုလည်းဖြစ်ပါလိဒီနေ့မှာတော့ကမ္ဘာအလှဆုံးလှိုင်ကူစီရင်ဝင်ဒီနေရာလေးမှာဘာတွေထူးခြားနေလဲဘာကြောင့်ကမ္ဘာလေခရီးသည်တွေဒီနေရာကိုတဲတဲလို့သွားရောက်လေပတ်နေကြတာလဲဆိုတော့ကျွန်တော်ကပြောပြပေးသွားမှာပါပထမဆုံးမှာတော့ဒီနေရာရဲ့သမိုင်းကြောင်းကိုနည်းနည်းပြောပြချင်ပါလိဝေဒိုမိုဆိုတဲ့နာမည်ကမာအိုရီဘာသာစကားကနေဆင်းသက်လာတာပါဝေဆိုတာကရေတိုမိုဆိုတာကဝင်ပေါက်ဆိုတော့ရေဝင်ပေါက်လို့အဓိပ္ပာယ်ရပါလိဘူမိဗေဒပညာရှင်တွေရဲ့လေ့လာချက်အရဒီလိုင်းကူတွေဟာလွန်ခဲ့တဲ့နှစ်တန်ပေါင်း30လောက်ခရေကသမုဒ္ဒရာအောက်ခြေမှာစတင်ဖြစ်ပေါ်ခဲ့တာပါနေ့ကာလကြာရှည်လာတဲ့အခါမှာတော့အခုလိုအမခန်းထုံးကျောက်လိုင်းကူကြီးတွေဖြစ်လာခဲ့ပါလိ1889ခုနှစ်မှာမာအိုရီခေါင်းဆောင်တာနီတီနိုရောနဲ့အင်္ဂလိပ်လူမျိုးဖရန်မစ်တို့စတင်ရှာဖွေတွေ့ရှိခဲ့ရကနေအခုဆိုရင်ကမ္ဘာကျော်ခီးသွားနေရာတစ်ခုဖြစ်လို့လာခဲ့ပါပြီဒီလိုင်းကူကိုနာမည်ကျော်ကြားစေတဲ့အဓိကအရာကတော့နာမည်အတိုင်းပါပဲ Glowworms လို့ခေါ်တဲ့ပိုးဆုံးကျူးကောင်လေးတွေကြောင့်ပါဒါပေမဲ့တကယ်တမ်းကျတော့သူတို့ဟာကျွန်တော်တို့မြင်နေကြပိုးဆုံးကျူးတွေလို့လည်းမဟုတ်ပြန်ပါဘူးနယူးဇီလန်နိုင်ငံတမျိုးထဲမှာပဲတွေ့ရတဲ့ရှားပါးတဲ့မျိုးစိတ်တစ်မျိုးပါဒီနေရာမှာစိတ်ဝင်စားစရာအချက်ကသူတို့ရဲ့အလှတရားဟာသူတို့ရဲ့ဗိုက်ဆာလာမှုနဲ့တိုက်ရိုက်သွားပတ်သက်နေပါလိသူတို့ဟာအစာရှာဖို့အတွက်ကိုယ်ခန္ဓာကနေစီးကပ်တဲ့ဘုံမြင့်တန်းလေးတွေကိုမြားတဲ့အလိုချထားပြီးတော့အပြာရောင်အလင်းကိုထုတ်လွှတ်ကြပါလိအလင်းရောင်ကိုလာထိတဲ့အင်းဆက်တွေဟာသူတို့ရဲ့အစာဖြစ်သွားကြပါလိအလင်းရောင်ကပူတောက်ပါလိသူတို့ကဗိုက်ပူစာနေလေပါပြီဒါဟာတဘာဝတရားရဲ့ရက်ဆက်လာတဲ့လှပလွန်းတဲ့ရှင်သန်ခြင်းနီလန်တစ်ခုလို့ဆိုရမှာပါဒီလိုင်းကူကိုလာရောက်လေပတ်ကြတဲ့အခါမှာအထူးခြားဆုံးအပိုင်းကလှေစီးခရီးစဉ်ပါပြီအဲ့ဒီအချိန်မှာခရီးသည်တိုင်းလိုက်နာရမယ့်စီကံတစ်ခုရှိပါလိအဲ့ဒါကတော့လုံးဝတိတ်ဆိတ်ငြိမ်သက်နေဖို့ပါပဲအတန်ဆူညံရင်ဒီဘိုးကောင်လေးတွေကကြောက်ပြီးတော့မီးမိတ်သွားရပါလိမြေအောင်မြေအကြောင်းအတိုင်းလှေငယ်လေးနဲ့တိတ်တဆိတ်မျိုးပါသွားတဲ့အခါမှာ
အပေါ်ဘက်ကိုမောကြည့်လိုက်ရင်ညဘက်ကောင်းကင်ယံမှာကျယ်ရီလင်းလက်တောက်ပနေတယ်လို့မျိုးထောင်ပေါင်းများစွာသောအလင်းဆက်တွေကိုမြင်တွေ့ရမှာပါဒါဟာကဘာမြေအောက်ပေပေါင်းများစွာအနက်မှာရောက်နေတာလို့မထင်ရပေနဲ့အာကာသငကားငွေတန်းတွေကိုရောက်သွားတယ်လို့မျိုးခံစားရမယ့်အခိုက်အတန့်ပါပဲဝီမိုတိုဂလိုဘမ်ကေ့စာခရီးသွားနေရတဲ့ခုထက်အများကြီးပိုတဲ့နေရာပါအမောင်တူတွေမှာကိုလင်းရောင်တွေကိုရှင်သန်နေကြတဲ့တက်ရှိလေးတွေရဲ့ကဘာလူသားတွေဖန်တီးလို့မရနိုင်တဲ့သဘာဝတရားရဲ့လက်ရာမြောက်ပကြီးကားတစ်ချက်ပါကဘာအလှဆုံးလှိုင်းကူးဆိုတဲ့ဂုံပုံနဲ့တကယ်ပဲထိုက်တန်ရင်လားဆိုတာကိုယ်တိုင်သွားရပြီးတော့အဆုံးစားမရှိတဲ့အမောင်တူတွေကအလင်းရောင်တွေကိုမျက်ဝါးထင်မြင်ခံစားကြည့်ဖို့တိုက်တွန်းချင်ပါတယ်ဒီအကြောင်းအရာလေးကိုသဘောကျရဲဆိုရင်တော့ like and share လုပ်ပေးခဲ့ပါဦးနောက်ထပ်လည်းဘယ်လိုစိတ်ဝင်စားစရာအကြောင်းအရာတွေကိုတင်ဆက်ပေးရမလဲဆိုတာ comment မှာပြောပြခဲ့လို့ရပါတယ်